ကြောင်ကြောင်နာမည်ကတော့ဒီပြီးပြီးတော့အဲဒီထဲမှာဝင်နေပြီးတော့သက်ဆိုင်ရင်းကိုအပ်ပြီးလိုက်ဖောင်လို့တဲ့လူအပ်ပြီးလိုက်အပ်ပြီးလိုက်တဲ့အခါကျအဲဖောင်လို့တဲ့လူကလည်းဒီပိုင်ရှင်ဖြစ်သွားတယ်ပြီးတော့လူကြောက်လို့လည်းညဆိုစကားပြောပြတာရှင်ဝေးချင်းပြရတယ်အဲ့ရပြီးမှသွားရတာအဲအမ်လူကြီးလုပ်တဲ့ခါကျဒီကံဒီရသိပ်ပြီးလာတဲ့ခါကျ25ရက်ကမှကံဒီရသိပ်ပြီးလာတယ်ဆိုအိမ်မပေးလာတယ်အဲအိမ်မပေးလာတဲ့ကံတွေမှာမပေးခင်ညသူစပြီးတော့စကားပြောပြီးဆိုတာလည်းညတိုင်းစကားပြောပြီးရတာ။ယနေ့ခေတ်လူငယ်ဘေးရင်ဆရာများတဲ့မှာရွှေရင်ကျော်ဆရာတဦးဖြစ်တဲ့ပြင်ဘေးရင်ပညာကိုပါတက်မြောက်ထားတဲ့ဆရာဦးအောင်ခန့်ပိုင်။ဆရာဦးအောင်ခန့်ပိုင်ဟာရွှေရင်ကျော်ပညာရပ်အား2015ခုနှစ်တွင်ဥယျာဉ်တိုင်းစုထံမှသင်ကြားခဲ့ပြီးရွှေရင်ကျော်ဂိုင်းဖွဲ့ဝင်ဖြစ်9နှစ်ကျော်ကြာခဲ့ပါတယ်။ဆရာကြီးမင်းတင်ခါရဲ့ညီအရင်ဆရာကြီးဦးဝင်းစောတက်တော်ထံတွင်လည်းဘေးရင်ပညာသင်ကြားခွင့်ရရှိခဲ့ပါတယ်။ဆရာဦးအောင်ခန့်ပိုင်ဟာအဖဦးတင်မျိုးအောင်အမိဒေါ်တင်နေခိုင်တို့မှမွေးချင်း6ယောက်နဲ့တတိယမြောက်သားဖြစ်ပါတယ်။ငယ်စဉ်အရွယ်စေကျော်တက်တဲ့ကအဘဆရာကြီးမင်းတင်ခါရဲ့ဆောင်းများကိုလေ့လာခဲ့ပြီးဘေးရင်ဟောကြားခဲ့ပါတယ်။အင်းစမပညာရပ်အားဆရာဦးရန်နိုင်စုထံမှ2019မှ2019အထိသင်ယူခဲ့ပါတယ်။2014ခုနှစ်မှာတက္ကသိုလ်ဝင်နေအောင်မြင်ခဲ့ပါတယ်။လက်ရှိမှာတော့ဆရာဦးအောင်ခန့်ပိုင်ဟာမင်းတိခါဘေးရင် application တွင်ဘေးရင်ဟောပြောလျက်ရှိပါတယ်ခင်ဗျာ။တော်တော်နတ်တငယ်လို့ဟောနတ်တငယ်အဲကျွန်တော်ဒီဘက်မှာဒီလိုဟိုခိုင်းပါဘူး။ငန်းတော့ဒီနတ်ငယ်လေးရဲ့သူရဲ့ပေဟိုကကျတော့ဒီကိုကိုကမှာဆိုင်တယ်။ဒါကိုကိုကမှာဆိုင်တဲ့ပုံစံမျိုးလားဒီနောက်ပိုင်းမျိုးဒီဟောဆိုင်တဲ့ပုံစံမျိုးလားဒါကတော့ဒါကကျတော့အဓိကပါလဲဆိုတော့အတွေ့အကြုံမရတဲ့ဘူး။အတွေ့မရတဲ့ဘူးပေါ့။ဒီကိစ္စလည်းအထက်ထဲဖြစ်နေတယ်။အဲ့လိုမျိုးတွေဆိုရင်တက္ကသိုလ်ကနေကျွန်တော်သက်ဆိုင်ရာပါနေခုလို့ဒီလိုမျိုးရှိရှိချပါလို့ဆိုချပါလို့ဒီချပါလို့ရခါမှာဒါအဆောင်အပ်ပြီးတဲ့အခါကျွန်တော်ဒီညာနဲ့အဆောင်အပ်တယ်။အဆောင်အပ်ပြီးတဲ့အခါကျတော့ဒီမှာအဆောင်ရှိတယ်။အဲ့ဒီအဆောင်ကဟိုကျွန်တော်နာမည်တစ်ခုပြီးလိုက်တာပေါ့နော်။နာမည်တစ်ခုပြီးလိုက်တယ်ဒီ။ကိုကြိုက်တဲ့နည်းတဲ့ယောက်ျားလေးတယောက်ရဲ့နာမည်ပြီးလို့ဒီလိုမျိုးဒီလိုမျိုးရှိရတယ်။ကြောက်ကြရင်နာမည်ကူတော့ပြည်တယ်။ပြီးပြီးတော့အဲဒီထဲမှာဝင်နေပြီးတော့သက်ဆိုင်ရင်းကိုအပ်ပြီးလိုက်။ဖောင်လို့တဲ့လူအပ်ပြီးလိုက်။အပ်ပြီးလိုက်တဲ့ခါကျအဲဖောင်လို့တဲ့လူကလည်းဒီပိုင်ရှင်ဖြစ်သွားတယ်ပြီးတော့လူကြောက်လို့လူပဲ။ညဆိုစကားပြောပြီးတာလေ။ရှင်ဝေးချင်းပြီးတာလေ။အဲ့ရပြီးမှသွားအေးတာလေ။အဲအမ်လူကြီးလုပ်တဲ့ခါကျဒီကံဒီရသိပ်ပြီးလာတဲ့ခါကျ25ရက်ကမှကံဒီရသိပ်ပြီးလာတယ်ဆိုအိမ်မပေးလာဘူး။အဲ့ဒီမှာပြလာတဲ့အခါမျိုးတွေမှာမပေးခင်ညသူစပြီးတော့စကားပြောပြီးဆိုတာလည်းညတိုင်းစကားပြောပြီးရတာ။စကားပြောတဲ့ညရောက်တာလည်းသူဖြစ်ချင်တာလေ။ဟိုမောင်ပြကြီးကအကျွေးသိန်း20ရောက်လို့ရှိတယ်။ငါ့ကိုတောင်းပြီးဟိုအဲ့လိုပြောတဲ့ခါကျတော့အိမ်မက်ထင်းတွေပြန်လာပြီးတော့အကျွေးတောင်းပြီးရတာရှိတယ်။ဒီကိစ္စတော့အစင်ပြောလို့ဒီအဲ့မှာသူကနေပြီးတော့ပြန်လာပြောတယ်ဘယ်နည်းအတွင်းရလိမ့်မယ်။ရတယ်။ရပြီဆိုလို့ရှိရင်လည်းသူပါဝန်ဆောင်ဝယ်ပေးမယ်ဆိုလည်းရတယ်။မတူတော့ဝန်ဆောင်လေးဝယ်ပေးတာ။ဒီလိုရင်ခုတော့စားပြဖို့လေးဝယ်ရမယ်။ခုတော့အဲ့ရတီးရထားပေးရတယ်။အဲ့ဒီအရာမှထားတာပဲ။ညလာပြီဆိုလို့ရှိရင်ပုံစံရင်းနဲ့ MP ကလေးနဲ့ယူတာမျိုး။ဝန်ဆောင်လေးညလာရင်မရှိရဲ့။ပြန်ပြီးတော့တူပေးရမယ်လို့ဆိုလို့ရှိရင်တော့ဒီလိုအဆောက်ထက်တာပါလား။ဒါကတော့မတတ်ရဆက်။တော်တော်ပြီးတော့ကြည့်ကြည့်ရရတော့တော့ရတယ်။ဘာဆရာကြီးမင်းတင်ခါရဲ့ရရရပေါင်းများစွာကိုဆက်လက်စောင့်မျှော်ကြည့်ရှုနိုင်ရန်အတွက်အခုပဲ subscribe လုပ်ထားနိုင်ပါတယ်။